ဥတာဝါဒခံဤအကျိုးအပိုင်းခုံငရဲခွေးနဲ့ကြည်ဤဒီကုံဒုတိယညတတိယညညာတွင်လေမင်းကြီးဤနန်းတော်ငရဲခွေးနဲ့ကြီးပေါ်လာသည်တတိယညတွင်မင်းကြီးသည်သူ၏လက်ဆွဲတော်လံကိုယူပြီးထတ်ကြုံလာသောငရဲခွေးနဲ့ကြီးကိုလစ်တက်လိုက်သည်လန်ထီသောအခိုက်၌ငရဲခွေးနဲ့ကြီးသည်လဲကျသေဆုံးကအနုတ်အမြင့်ပင်မကြံပြောက်ွယ်သွား၏ထို့နာမင်းကြီးသည်သူ၏ကျင်ရတော်မိန်းမကိုမထေမတ်ပဲဒေါသဖြင့်ရိုက်နှက်ပြီးအိုင်တဲသို့ပြစ်ချလိုက်သည်ချိန်ခဏအကြာတွင်အိုင်တဲမှပြုံးကျွင်ကြည်လင်သည့်မူလပဂတိအမိုးသမီးတူပြန်ပေါ်လာသည်ကိုတွေ့ရသည်မင်းကြီးသည်ဇေခိညကသို့အိတ်ခမ်းသို့မပြန်ပဲကမ်းပေါ်မှပင်ကျင်ရတော်အမျိုးသမီးကိုစောင့်နေ၏အပိုင်း30ဆယ်ရိုင်းရှိသေးသည် channel